ရွေးကောက်ပွဲဝင်ရရှင်ပြန်ရမှာပြည်သူလူရဲ့အကျိုးအတွက်မျှော်လင့်ချက်တွေပေးတာမျိုးထက်လက်တွေ့ဆောင်ရွက်နေတဲ့အဖွဲ့ဖြစ်တဲ့ဆိုတာကိုအဓိကမဲဆန္ဒရှင်တွေကိုသတင်းစကားပါတဲ့အကြောင်းမြို့သားဒီမိုကရေစီပါတီသစ် NNDP ဥက္ကဋ္ဌဦးသိန်းညွန့်က VOA ကိုပြောပါရယ်။ဦးသိန်းညွန့်နဲ့တွေ့ဆုံမေးမြန်းခန်းနောက်ပိုင်းဖြစ်တဲ့ဒီဒုတိယပိုင်းကိုရှင်းစားနိုင်ပါရယ်ရှင်။အခုရွေးကောက်ပွဲဝင်မယ်ဆိုရရွေးကောက်ပွဲဒီကြီးညာဇာတ်ရမ်းပေါ့ manifesto လို့ခေါ်တာပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီနိုင်ငံရဲ့ရှေ့ရေးပေါ့အဲ့ရည်ရွယ်ထားတဲ့ရည်ရွယ်ချက်လေးတွေနဲ့ဒီပြည်သူလူထုအတွက်အကျိုးပြုမယ့်ရည်ရွယ်ချက်တွေပတ်သက်ပြီးတော့အချင်းချုံပြီးတော့နည်းနည်းပြောပြပေးပါလားရှင်ကျွန်တော်တို့ကကျွန်တော်တို့ပါတီရဲ့မူဝါဒကိုပါတီတည်ဆောက်တဲ့စည်းမျဉ်းစာအုပ်ထုတ်ခဲ့တာကျွန်တော်တို့ကမဟာဗျူဟာ၃ချက်ကိုအဓိကထားတင်ပြပါတယ်အဲ့ဒါဘာလဲဆိုရင်အမျိုးသားပြန်လည်တင်ပြရည်ဒီမိုကရေစီလူခွင့်ရေးဖြစ်တယ်အဲ့ဒီမှာပြောတော့ကူလေဟိုရောင်ဝါဝါပေါ့ခုတခွေ့မှာတမျိုးဒီတခွေ့မှာတမျိုးကျွန်တော်မကျင့်တော့ဘူးစရိယာနီးပြီးပါနှစ်ခုတတ်မှတ်ထားပါတယ်အဲ့ဒါဘာလဲဆိုတော့တရားဥပဒေပေါင်းပြီးမှညှိချတာဖြစ်စီနောက်နီးပြီးပါတရားကတော့နိုင်ငံရေးကိုနိုင်ငံရေးဒီနာနဲ့ဖြစ်စီအဲ့တော့မဟာပြူတော့အုံကူဒီနီးပြီးပါနေရာနဲ့အကောင့်ထဲပေါ်တဲ့အခါမှာလက်ရှိကျွန်တော်တို့ကလား2010ဖွဲ့စည်းပုံချိန်ခံဦးလေးဆိုတာတတ်မှတ်တော့တဘောမတူသမျှပြင်းလို့မရဘူးဆိုတာကျွန်တော်တို့သိပါတယ်ဒါအမျိုးသားရေးပြဿနာပါအဲ့ဒါမျိုးကိုကျွန်တော်တို့ကလွှမ်းမတဲ့မျိုးလင်းချက်နဲ့ကိုယ့်ပါတီကပြင်လို့ရတယ်ဆိုတာမျိုးကျွန်တော်တို့မပြောဘူးနောက်လူလူလည်းမပြောဘူးအမျိုးသားပြန်လည်းတင်းမြတ်ရေးကိုလာကျွန်တော်တို့မြင့်တင်မယ်တစ်ချိန်တည်းမှာပြည်သူလူရဲ့အခက်အခဲပြဿနာကိုကျွန်တော်တို့ဖြေရှင်းသွားမယ်ပြည်သူအခက်အခဲပြဿနာဆိုတာဒီနေ့ပမာလူလူကဆင်းရဲတယ်တိုင်းပြည်ကဖွံ့ဖြိုးမှုနေကြတယ်အဲ့ဒီနိုင်ငံမှာလူလူရဲ့စားဝတ်နေရေးပြဿနာအင်မတန်ကြီးမားတယ်အဲ့တော့ကျွန်တော်တို့ဒီရွေးကောက်ပွဲဝင်တဲ့အခါမှာကျွန်တော်တို့ပြီးတဲ့ကတိကပြည်သူရဲ့ခက်ခဲပြဿနာကိုဖြေရှင်းပေးမယ်။ရန်ကုန်တိုင်းမှာဝင်ပြိုင်တဲ့ပါတီဖြစ်တဲ့တွေရန်ကုန်မြို့တော်ထဲမှာနေစဉ်နေမြတူပွားလာတဲ့ရာဇဝမှုတွေကိုရော့အောင်ကျွန်တော်တို့ဆောင်ရွက်မယ်။ရင်လန်းပိတ်ဆို့မှုအန္တရာယ်ဟာဒီနေ့ရန်ကုန်လူရန်ကုန်သားတွေကနေစဉ်တနာရီ၃နာရီအချိန်လေးကိုဘလကားပေါ်မှာကုန်နေရတယ်။ဒါကြောင့်အဲ့ဒီရင်ခက်ခဲပြဿနာကိုဖြေရှင်းပေးမယ်။တတိယအချက်ကတော့ကျွန်တော်ကိုယ်တိုင်ကလွတ်တော်မှာအခွင့်လိုက်စားမှုတိုက်ပြည်ဥပဒေကြောင်းသင်ခဲ့သူဖြစ်တဲ့အတွက်တော့ကျွန်တော်တို့နိုင်ငံမှာအဆင့်အသီးသီးမှာတော့အခွင့်လိုက်စားနေတဲ့ကိစ္စလေးကိုစတင်တိုက်ပွဲဝင်မယ်။အဲစရုပ်ထအချက်ကတော့ကျွန်တော်ကိုယ်တိုင်နဲ့ဒါအခုပထမကြိမ်လွတ်တော်သက်သာမှာတွေ့ခဲ့တယ်။ကျွန်တော်တို့တိုက်ပြည်မှာရွေးကောက်ခံအာဏာရှင်စနစ်ပေါ်ပေါက်နိုင်မဲ့အလားအလာလေးကျွန်တော်တွေ့တယ်။တော့အာဏာရှင်ဆိုတာစစ်တပ်ကအာဏာသိမ်းမှာမဟုတ်ဘူး။ရှင်းတရားလို့ရွေးကောက်ပွဲနဲ့တက်လာနိုင်တဲ့အာဏာရှင်စနစ်ဖြစ်မဲ့အောင်မြင်လဲတော့ရွေးကောက်ခံအနာစင်စနစ်ကိုတားဆီးမယ်ဒါကတော့ဒီလွတ်တော်တသားအတွေ့အကြုံရပေါ့အဲနောက်တစ်ချက်ကတော့ကျွန်တော်တို့ခလေးသူငယ်မရေကိစ္စတည်တံပေးဖို့ကျွန်တော်ဖရမကြီးတက်တာမှာ၃ညလုံးလုံးကြိုးစားခဲ့တယ်မအောင်မြင်ခဲ့ဘူးအဲ့တော့အခုချိန်ရွေးခံရရင်လည်းကျွန်တော်တို့ကဒီဥပဒေပြဋ္ဌာန်းနိုင်ဖို့မရေသမားတွေကိုတည်တံပေးနိုင်ဖို့ခလေးသူငယ်မရေသမားတွေတိုင်းပြည်ရဲ့အနာဂတ်ကိုဖျက်ဆီးတဲ့အတွက်ဒါကိုကျွန်တော်ဆက်လက်ကြိုးပမ်းမယ်အနောက်ဆုံးတစ်ချက်ကတော့အခုအားလုံးကြားတဲ့အတိုင်းပဲကျွန်တော်တိုင်းပြည်မှာတမနာလှုပ်ရှင်တဲ့လူနဲ့အစိုးရလှုပ်ရှင်တဲ့လူနဲ့တော့ဒီအတန်လေးပဲတိုင်းပြည်ကကြားနေရတယ်ဒီမိုကရေစီစနစ်သွားမယ်ဆိုရင်အားကောင်းတဲ့အတိုက်ခံဒုမုတ်အတိုက်ခံကောင်းတဲ့အတန်ကြီးကြီးအွန်လိုင်းနဲ့အတိုက်ခံကောင်းတဲ့လူအပ်တယ်လို့ကျွန်တော်ကတော့အဲ့လိုခံယူတယ်ဒါကြောင့်လာမယ့်ကျွန်တော်တို့ရွေးကောက်ရင်လာမယ့်လွတ်တော်မှာလည်းတာဝန်သိတဲ့တတိရှိတဲ့အတိုက်ခံဖြစ်တော့ကျွန်တော်တို့ရပ်တည်သွားမယ်ဆိုတဲ့အခါကိုကျွန်တော်တို့တင်ပြရင်းနဲ့တော့2010ဖွဲ့စည်းပုံအခြေခံဥပဒေကိုအမျိုးသားပြန်လည်တင်ပြရေးဘောင်သွင်းရရနိုင်တယ်မြတ်တော့လူလူအတွက်အခွင့်အရေးယူပြီးတော့ဆောင်ရွက်သွားဖို့ဟာဒါကျွန်တော်ရဲ့ပါတီရဲ့ဘူဝါဒပါပဲဟုတ်ကဲ့ပါအခုပြန်ရမှာလည်းဒီအင်အားကြီးပါတီပေါ့နော်အာဏာရပြည်ခိုင်ဖြိုးပါတီရှိမယ်အတိုက်ခံဒီအင်အားကြီးပါတီဖြစ်တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီရှိမယ်နောက်အင်အားကောင်းတဲ့ဟိုထောက်ခံမှုလူလူထောက်ခံမှုရရှိတာတတိပုဂ္ဂလတွေလည်းရှိမယ်ပေါ့ဒီရန်ကုန်တိုင်းမှာဆိုလို့ရှိရင်အဲ့တော့အဲ့လိုမျိုးဟိုအင်တိုင်းအတိုင်းပြန်ရမယ့်အခြေအနေမှာဒီမြို့သားဒီမိုကရေစီပါတီဒစ်အကဲမဟာဗျူဟာလေးသိပြရစီရှင်ဘလို့များနိုင်အောင်ဟိုပြိုင်မလဲပေါ့လေကျွန်တော်တို့ကတော့သင်္ကန်းမြို့မှာလည်းနော်လူလူရဲ့ဟိုလိုအပ်ချက်တွေအခက်အခဲတွေကိုကျွန်တော်တော့တော့ဆော်ရဲပေးခဲ့တယ်လမ်းဆိုလို့ရှိရင်ကျွန်တော်သင်္ကန်းမြို့နယ်မှာ90ရာနှုန်းလောက်တော့လုပ်ပြီးပြီရေဆိုလည်းကျွန်တော်တို့ဖြည့်ဆင်းပြီးတော့ပဲမီးဆိုတာလည်းကျွန်တော်တို့ transport မှာ60ကျော်လောက်ရအောင်လုပ်ပေးခဲ့ပြီဒါကိုလူလူသိတယ်နောက်တစ်နေ့ကလွတ်တော်တွင်မှာကျွန်တော်ကပြည်သူပဲရက်တည်ပြီးတော့ဟောလာကျယ်ဝင်းမြကျယ်ဝင်းမပြမီးခွန်းပေါင်း139ခုမီးခဲ့တယ်အစို30တင်ခဲ့တယ်ဥပဒေကြမ်း28ခုတင်ခဲ့တာရှိတယ်
Nah, elah dia lah. Tengah ni mula ni, kau tu ni orang sampai dulu. Tu lah, jenaruh juga bawa main mula ni malay. Jenaruh ah, nah, alalu dah lu, lu tu tu alalu biar lu. Nah, ini tu, nah, jenaruh lu alalu je ni, lu tu aku tu ni lu je. Nah, biar lu tu alalu tu, lu biar lu ni jumala. Mula ni jadi api biru, bahama jalan macam mana? Nah, lu tu tu alalu malu pun dah ini lu ni jumala. Erau lulu sofia basure di mana we, macam macam ni parti dia, sembah mama. Okay ba, tu tu ni yang dalu sih ni di tamro kuzle ni sengaja kan orang melayu itu sih ni mampu no. Erau di muda demokrasi parti dia di tamro bo lulu sumian le sura le TV aja sih. Macam orang lulu borah lo, dah lo macam puin le le, nato terbo jalasi. Tamro ni parti ni macam orang lulu ni bau nasi jo. Tapi ni lepas sanyi ni lepas kajar, panama ini lu tu tentang ngan ini nampi orang, terus lepas jenar lu saudi, jenar lu lepas terus, jenar lu ada ini tuai, nengah tuai, yaudah lah lu ni nengah ini mari sura, lepas lu dia ni, elah terus ni aro, yang jemud ke di saudi, lepas lu lu dia bu ini tuai, nanti thamen apa yang lu ni mihap aku, elah utam lu ni pada jenar borah aro, jurah ni lepas ni aku jenar lu sungguh mih. Jadi ini mana tak berubah kali. Indonesia lu, Tanggulia lu, tuai jauh ini lor. Cina ni kuma, nanti ni sengaja nunda pada biye. Biar lebi lor, nanti sokongan ini dia punya, terus senapu. Aku lawas ya malah lu tu ni mah. Orang tu, jono Singapura ni kau mesti ikut dia kuno hati biar le. Nanti ada siannya, anak kau yang muli pun. Aku tak berubah kali tu bodoh dia kama. Terus ini suatu ini nak kama. Tiga leh, kalau cingau ni biasanya buat cuma leh kama. Ini cakap orang yang leh. Dah tamu ya, tu thoka muka leh kisah bu. Kalau jauh jenar borah, kalau jenar kalau gudingan ni malay, tamu ya, jenar time itu lalu tu nengah ini masura. Nah tu lalu tu ni mah, jauh deh. Tamu ya aku sendiri, kalau memang hati mah juga biri. Aku leh nalu sih, lalu tu biar lu sih. Tuh ya hati mah juga thoka jenar tu. Tapi kalau di mukis kau ini, lu kau itu, tanah ni mana tu cewa me. Tapi kalau tamroya ni tahu nale le tu ya, tamro mati tadi, no kali dia lu tu, yang lu biro jalan masuk dia lu dah jalan lu mama. Okay ba, aku di nerang sengaja juga gue pono, juga gue mah di kita demokrasi parti ni ni, nainje penanya kau nak siapa le sih? Eh, alo jono alo, oh yang lu nak jono mampiolo. Nah, jenar lo lalu dahulu, ati mampu le, ramyo ne, ati mampu le, lulu ye, ciri buah budi biru, nah jenar lo, ini bidang lu lalu mah, jenar dia oute, tapi dah ini lalu mah le, kalau ujian ada sami ni oute, ciri ni muka ni, petang lagi tu petang tu eh, nah, nak ku jenar pisah nampar, tak ku garo, nah, lulu ye tengah mu, yar eh buah budi biru. Tak jenuh lu tu aku sudah ini tu di aku cuci ni ni lor, terus dia tu dah lama lu, jenuh lu pada dia gimana barai? Okay mah, jenuh ni aite mah. Okay, jenuh lagi jenuh ni barai.